အပိုက်နဲ့23ခါခွေပိုင်းဖြစ်ပါတယ်မိမိသွားသောလမ်းကိုစင်ကြင်သောသူအားလည်းကယ်တင်တော်မူခြင်းကျေးဇူးကိုငါပြမည်ဟုဘုရားသခင်မိန့်တော်မူ၏မိမိသွားသောလမ်းကိုစင်ကြင်သောသူအားလည်းကယ်တင်တော်မူခြင်းကျေးဇူးကိုငါပြမည်ဟုဘုရားသခင်မိန့်တော်မူ၏ဒီကတော့လည်းကြားရှင်ကောင်းပြီးပါစေအာမင်ခဏလေးဆုတောင်းအနန္တဖို့ဖြစ်ပါတယ်ဆုတောင်းကြပါစို့အဖဘုရားဒီညမှာလည်းနာမတော်နဲ့ဆူယုံပြီးတော့မှအသက်ရှင်တဲ့ဘုရားရဲ့တော်တော်တရားစကားများကြားနာခံအံ့တော့ကအခွင့်အာဏာနဲ့အချိန်တိုင်းကိုပြင်ဆင်ပေးတဲ့အတွက်ပြင်ဆင်ပေးတဲ့ဘုရားရှင်ရဲ့နာမတော်ကိုရှေးစွာချီးမွမ်းပါတယ်အာမင်။လက်ပတ်တော်အားဖြင့်စကားပြောပါအဖ။လက်ပတ်တော်အားဖြင့်သွန်သင်မှာတိဆောက်ဆန်တဲ့ကောင်းကြီးများဖြစ်စေပါ။လက်တော်မှာတားပြီးလက်ပတ်တော်လေးလာချင်းပါဒီကိုရောကိုသူတို့ကကိုးကွယ်မဲ့ချင်းတိုင်းကိုစက္ကပ်တဲ့အခါမှာယေရှုဘုရားရဲ့တော်လာမလိုက်ချီးမွမ်းတဲ့ချင်းတိုင်းကိုလက်တော်၌စက္ကပ်အံ့နံပါတယ်အဖထာဝရမြတ်တော်ဘုရားရှင်။အာမင်။ဒီနေ့ကျွန်တော်ရာဇဝင်ချုပ်ဒုတိယဆောင်အခန်းကြီး29ထဲမှာပါတယ်ဣသရေလရှင်မြေတရားရဲ့အသက်တာကနေကျွန်တော်တိုက်တွန်းဝင်ကားဖို့အတွက်ကျွန်တော်ပြင်ဆင်ထားပါတယ်600အခန်းကြီး29ခေါင်းစဉ်ကိုတော့ကျွန်တော်ဘယ်လိုတက်ပေးချင်လဲဆိုရင်ယောသန်သို့မဟုတ်မိမိသွားသောလမ်းကိုစင်ကြင်တော်သူမိမိသွားသောလမ်းကိုစင်ကြင်တဲ့သူကျမ်းစာကတော့သောကျွန်တော်ဖတ်သွားတဲ့50ခုမြောက်သောစာလံအပိုက်နဲ့23ခါဝေးပိုင်းရဲ့600အခန်းကြီး29အပိုက်နဲ့1ကနေ8အတွင်းကိုကျွန်တော်တို့ကြည့်ဖို့ဖြစ်ပါတယ်ဟုတ်ပြီကျမ်းစာဥပါတဲ့သူတွေကကျွန်တော်ကူညီပြီးတော့ကျွန်တော်ကျမ်းစာဖတ်စီချင်ပါတယ်629အပိုက်နဲ့1အပိုက်နဲ့2ကျွန်တော်ဖတ်ပေးပါနော်629အပိုက်နဲ့1ရဲ့အပိုက်နဲ့2ရဲ့ဟုတ်ပြီတွေ့ရလို့ဖတ်ပေးပါ对了629အပိုက်နဲ့1အပိုက်နဲ့2对了 OK ယောသန်အသက်25နှစ်ရှိသောနန်းဆိုင်၍ယေရုရှလင်မြို့၌16နှစ်စိုးစံနေသည်ဟုတ်ပြီအဲ့ဒီယူဒရှင်မြေနာမည်ကဘာလဲယောသန်ဟုတ်ပြီအသက်ဘယ်လောက်မှာဘယင်စဖြစ်လဲ25အသက်25မှာဘယင်ဖြစ်တယ်ဘယ်နှစ်စိုးစံလဲ16နှစ်စပတ်ပြီလားမေယောကစာဒုသမီးယေရုရှလင်ရှိသူမင်းဒီခမဲတော်အောစီကျင်းသမျှသာဟာရဖျားရှိတော်၌တရားတော်မှုကိုပြု၏ဟုတ်ပြီရပြီအတူရပြီဟာရဖျား၏ဗိမာန်တော်ထဲသို့မဝင်ဟုတ်ပြီဒီသားတို့ဒီမတရားတစ်ဖြစ်ပြုကြပြီဒီအကြောင်းကိုကျွန်တော်မသွားခင်မှာကျွန်တော်နည်းနည်းလေးမေးချင်လူရယ်လို့ဖြစ်လာရင်တရားရာခိုင်နှုန်းကောင်းတဲ့လူရှိနိုင်တယ်မရှိနိုင်ဘူးတရားမှာတရားမရှိနိုင်ဘူးဘာအားနည်းချက်မှမရှိမရှိနိုင်ဘူးဘာအပြစ်တင်စရာမှမရှိနိုင်ဘူးဒါဆိုရင်လူမှာတရားမှာတရားစိုးတဲ့လူရှိနိုင်တယ်ရှိနိုင်ကောင်းခွက်တစ်ခုမှမရှိမရှိကောင်းလာပဲရှိအမြဲတမ်းပါပဲလေစိုးတယ်အဆိုးတွေကြီးပဲရှိနိုင်လားရှိတယ်တရားမှာတရားဗျာဘာမှမကောင်းဘူးတစ်ခုမှမကောင်းဘူးဟမ်အမြဲတမ်းဆိုးတဲ့လူရှိနိုင်လားအမြဲတမ်းဆိုးတဲ့လူဆိုတာမွေးတဲ့နေ့နဲ့သိတဲ့နေ့ထိဗျာရှိတယ်ဒီမှာကောင်းဘက်တစ်ခွက်မှမရှိဘူးတရားမှာတယောက်ဟုတ်တယ်တရားမှာတယောက်တော့ပေါ့ဆိုတော့ဓမ္မဆရာဖြစ်တဲ့ဒီကျွန်တော်တို့
မျောလင့်တော်သူဖြစ်ပါစေဆိုတဲ့စာအုပ်ကိုရေးခဲ့တဲ့ဆရာကြီး WYSB ကိုတော့ဆုံးသွားပြီလွန်ခဲ့တဲ့2018မေလမှာသူဘုံတော်ဝင်သားသွားပြီသူရေးခဲ့တဲ့ဒီတတလုံးနဲ့ဩဝါဒစာပထမဆောင်နဲ့ဒုတိယဆောင်နှစ်အုပ်ကိုပေါင်းပြီးသူကမျောလင့်တော်သူဖြစ်ပါစေဆိုပြီးသူရေးခဲ့တဲ့စာအုပ်လေးကိုကျွန်တော်ဖတ်ဘူးတယ်အဲ့စာအုပ်လေးရဲ့အစမှာသူကဘာနဲ့အစပြိုထားလဲဆိုရင်ခမားတဲ့လောကမှာပြည့်စုံတဲ့အသင်းတော်တွေ့မှဘုရားကြောင့်တက်မယ်ဆိုပြီးပြည့်စုံတဲ့အသင်းတော်တွေကိုလိုက်မရှာနဲ့တဲ့ဒီမှာအသင်းတော်ဘာလို့ရှိလဲအနည်းဆုံးအင်္ဂလိပ်မှာပါတော့ကျွန်တော်တို့မြန်မာနိုင်ငံရောက်ရှိလာတဲ့စေဘာတုံတိစေဘာဟုတ်လားအကုန်များဘယ်ဘာသာစကားပဲပြောမြန်မာနိုင်ငံသားဖြစ်ခဲ့ဘူးတဲ့လူတွေပြည့်စုံတဲ့တင်တော်ရှိမလားမရှိဘူးတော့ဘာပြောလဲဆိုတော့ WYSB ကခမများပြည့်စုံတဲ့အတင်တော်လိုက်မရှာနဲ့တဲ့အကယ်၍ခမများစိတ်တိုင်းကြတဲ့အသင်းတော်ကိုတွေးခဲ့မယ်ဆိုရင်အသင်းတော်ထဲမှာအသင်းသားအနေနဲ့သွားမဝင်နဲ့တဲ့။ဘာလို့လဲဆိုခမများဝင်လိုက်တဲ့နေ့ကနေစပြီးအဲ့အသင်းတော်ကမပြည့်စုံတဲ့အသင်းတော်ဖြစ်သွားမယ်။ဘာပြောချင်တာလဲ။ကျွန်တော်လူကကိုယ်ကမပြည့်စုံတာဘာလို့ချင်လဲပြည့်စုံတာ။တော်ပြောလို့တရားမှာကောင်းတဲ့လူလည်းမရှိနိုင်တယ်လို့တရားမှာတရားဆိုးတဲ့လူလည်းမရှိနိုင်အစိုးနဲ့အကောင်းအောင်မဖြစ်နေလေလူတယောက်မှာအားသာချက်နဲ့အားနည်းချက်ကအများနဲ့မဖြစ်နေလေဂျွန်တွဲနေတယ်ဒါဖြစ်ဖြစ်တစ်ခုပြောမယ်ဒါကျွန်တော်တို့ဒီမှာလက်ဝဲတော့စားရှိလားကာကပြိုင်လက်ဝဲတော့ဝယ်ဘူးလားတော့တရင်ကောင်းတစ်ချင်းတင်းတော်ကလာသာပြန်ပြီးထုတ်ဝေတဲ့စာအုပ်ပထမစာအုပ်ကတော့အဆုံးသက်ကောင်းဒုတိယစာအုပ်ကတော့ခြားရပြိုင်လက်ဝဲတော့အဲ့စာအုပ်မှာကျွန်တော်အများသဘောကျအဲ့ဒါဘာလဲဆိုရင်တနေ့မှာတဲ့စင်ကူနိုင်ငံကစားတောက်ဆိုင်တဲ့ဆိုင်မှာဇုံတွဲတွဲကြည့်လိုက်ရင်တော့တကယ်လင်မယားပဲဇုံတွဲတွဲကဘာလို့ဆိုရင်ခောက်ဆွဲကြော်လို့ကြာဆန်ကြော်လို့အစားတောက်လာဝယ်တာပေါ့လာဝယ်တော့ဆိုင်ကလူတွေကသူတို့ဝယ်အော်ဒါမှာတဲ့အကြော်အကောင်တွေကိုထုတ်ပိုးပြီးသူတို့ထည့်ပေးလိုက်သူတို့ကလည်းပြောရွှင်ရွှင်ကဒီအထုပ်ပိုးကိုယူပြီးထွက်သွားပြီးခဏလေးနေတဲ့အခါမှာဆိုင်မှာရှိတဲ့မန်နေဂျာစီကအော်ကြီးဖြစ်ကျင်တဲ့အတန်ထွက်လာတယ်။သွားပါပြီ၊မားပါပြီ။ဘာဖြစ်လဲ။တရက်လုံးရောင်းလို့ရတဲ့ပတ်စံတွေထည့်ထားတဲ့ဘူးကိုစပွဲထိုးကခောက်ဆွဲကြော်ကြာဆန်ကြော်ဘူးနဲ့ပါပြီးဘာလုပ်လဲ။ပေးလိုက်တာ။ကြံခဲ့တာကခောက်ဆွဲကြော်ကြာဆန်ကြော်ပါသွားတာကတနေ့ကုန်ရောင်းလို့ရတဲ့ပတ်စံစင်မူဒေါ်လာတွေပါသွား။တောင်းတန်းလို့ဆိုရင်အိမ်မှာရောက်လို့အစားအသောက်ဖွင့်ကြည့်လို့ပတ်စံတွေဆိုဘယ်ပြန်လာပေးတော့မလဲ။ဘာလုပ်ပြီလဲ။နေလိုက်ခိုးလာလည်းမဟုတ်ဘူးလေကိုယ်တက်ကြွကြွနေထိုင်ဘာလို့လဲပေးလိုက်ပေးလိုက်ပဲဘာလို့ရင်ကောက်ဆွဲလက်ပွဲက$10ပဲထားဗျာဒီမှာကတနေ့ကိုရောက်ရတဲ့ပတ်စံက$1000နဲ့1000နဲ့ချီလိုက်နေတတိအများကကောင်းတယ်ဗျချက်ချင်းပြန်ယူလာပြီးတော့မှအဲ့ဆိုင်မှာပြန်လာပေးတယ်ဘာပြောလဲကောင်တာမှာသူတို့လင်မယားဝင်လာတာပြီးတော့မန်နေဂျာအရန်ပြောတယ်သူတို့လည်းဘာပြောလဲကျွန်တော်တို့စားချင်တာပတ်စံမဟုတ်ဘူးကျွန်တော်စားချင်တာအကျော်တော့ခင်ဗျားတို့ဘာလို့ပတ်စံတွေပေးလိုက်တာလဲပြုံးပြုံးရှူရှူနဲ့သူကပြီးတော့မန်နေဂျာကသူ့တို့ကိုအရက်ကျေးဇူးတင်တာကျေးဇူးတင်လို့မန်နေဂျာကခေါင်းထဲမှာအကြံဉာဏ်တစ်ခုပေါ်လာတာမနှက်ပြန်ထုတ်တဲ့သတင်းစာမှာသူတို့နှစ်ယောက်ရဲ့ဓာတ်ပုံကိုထည့်ပြီးတော့ရိုးသားဖြောင့်မတ်တဲ့စံနမူနာယူထိုက်တဲ့ဇုံတွဲဆိုပြီးထည့်ချင်အဲ့နဲ့မန်နေဂျာကပြောခင်ဗျားတို့အခုဒီလာဝဲတဲ့ဟာတွေလည်းပတ်စံပြီးတော့ပေါ့ဗျာအလကားယူပါလိုက်ဒါတော့သူတို့လက်ခံတယ်ခဏနေဦးခဏတော့ဓာတ်ပုံလိုက်ချင်တယ်ဘာလို့လိုက်ချင်တာလဲမဟုတ်ဘူးမနေ့ပြန်ထွက်မဲ့သတင်းစာမှာခင်ဗျားတို့နှစ်ယောက်ရဲ့ပုံကိုစင်ကုန်နိုင်ငံသားတွေအတူယူဖို့အတွက်ထည့်ပေးချင်တယ်အဲ့ယောက်ျားကပြောလိုက်တယ်ချင်းမလုပ်ပါနဲ့ဗျာမနေ့ပြန်မနေ့သတင်းစာမှာကျွန်တော်မိန်းမကတခြားမိန်းမတယောက်နဲ့ကျွန်တော်တွဲတာတော့မြင်ချင်ပါပြောချင်တာပါလေသူကငွေကြေးမှာသစ္စာရှိတယ်ဒါမဲ့သူ့သတိတဲ့ကွယ်ရမှာသူ့သတိတဲ့အသက်များစွာငယ်တဲ့အပြူမလေးနဲ့ဘာလို့လဲခြေပုံးခုန်နေတယ်မနေ့ကလည်းပြည့်စုံမှတက်လာတယ်နော်ဟိုတယ်မှာတော့ဖမ်းလာပါလားနာမည်ကြီးသွားတယ်တပည့်တွေဆွဲတာလေးကြီးချင်ဟိုလက်ထိတ်ခတ်တယ်လေယောက်ျားလေးလက်ထိတ်ခတ်တယ်အိမ်မိန်းမအောင်လည်းလက်ထိတ်ခတ်ပြီးခေါ်သွားတာကျွန်တော်အဲ့ဒါတွေးလိုက်တယ်နော်ဆိုတော့ကျွန်တော်ပြောချင်တာကလူမှာဘာရှိလဲအဲ့လူတွေနဲ့ပေါင်းရင်သူ့ရဲ့အားနည်းချက်တွေကိုပဲကိုကအတုခိုးဖို့မဟုတ်ပဲနဲ့
သူအားနဲ့ချက်ကိုဘဝထဲမှာဖယ်ရှားပြီးသူအားသာချက်ကိုဘာလို့မကောင်းလဲယူဖို့ကောင်းတယ်ကျွန်တော်ဒီမှာရေးပေးမယ်ယောသန်ကိုကျွန်တော်ဘယ်လိုကောင်းတင်ပေးထားလို့ဆိုရင်မှန်တော်လမ်းလိုက်လိုက်လျှောက်သူမှန်တော်လမ်းလိုက်လိုက်လျှောက်သူအမဒါယောသန်ဆိုပါစို့ယောသန်အရှိမသူ့အဖေရှိတယ်ဒါကယောသန်ဒါကသူ့ဖေနာမည်ကအော်ဇီလို့ခေါ်တယ်အော်ဇီကသူ့အရှိမအော်ဇီကသူ့အရှိမလမ်းလျှောက်ပြထားတယ်အဲ့ဒါ1နဲ့2ကျွန်တော်ပြန်ဖတ်ပေးပါခဏလေးနော်1နဲ့ sorry 1နဲ့ပုံမှန်အခန်းကြီး26အပိုက်ငယ်3နဲ့4ရေဖတ်ပေးပါ OCD အသက်36နှစ်ရှိသောနာခံ၍ယေရုရှလင်မြို့၌52နှစ်စိုးစံလေ၏မေတော်ကယေရုရှလင်မြို့သူယေခေါလိအမည်ရှိ၏ထိုမင်းသည်ခမဲတော်အာမစီပြုမှုသမျှအတိုင်းသာရဖြောက်ရှိတော်၌တရားတော်အမှုကိုပြု၏ဟုတ်ကဲ့လေအော်626 3 4အရာအောစီဒီဘာလုပ်လဲတရားတော်အမှုကိုဘာလုပ်လဲပြုတယ်ဒါကောင်းတဲ့အရာဖြစ်ပါတယ်တရားတော်အမှုကိုပြုတယ်အပေါင်းသဘောဖြစ်ပါတယ်ကဲနောက်တစ်ချက်626အပိုက်ငယ်16ဟောစီမင်းဒီတကူကြည့်တော့ခါကိုအကျိုးနဲ့အောင်ဆောင်လာသောစိတ်ထားသည်ဖြင့်မိမိဖျားခင်ထားရဖျားကိုပြင်းမှား၍နန္နာပေါင်းကိုမိဆို့ရရစ်ပလင်ပေါ်မှာနန္နာပေါင်းကိုမိဆို့ခြင်းကထားရဖျား၏ဗိမာန်တော်ထဲသို့ဝင်လေ၏ထာဝရဘုရားကိုပြစ်မှားတယ်ပြီးရင်ဘာလို့လဲဗိမာန်တော်ထဲဘာလို့လဲဗိမာန်တော်ထဲဝင်ဒီ620ခု1နှစ်ကျွန်တော်ပြန်ဖတ်ပေးလားတစ်ချက်လောက်620ခု1နှစ်ယောသန်သည်အသက်25နှစ်ရှိသောနာခံ၍ယေရုရှလင်မြို့၌16နှစ်စိုးစံလေ၏မေတော်ကစာတုတ်သမီးယေရုရှာအမည်ရှိနှစ်ရောက်ပြီလားနှစ်ရောက်ပြီထိုမင်းသည်ခမဲတော်အောစီကျင့်သမျှအတိုင်းထာဝရဘုရားရှိတော်၌တရားတော်အမှုကိုပြုလားထိုမင်းသည်ခမဲတော်အောစီကျင့်သမျှအတိုင်းထာဝရဘုရားရှိတော်၌ဘာအမှုကိုပြုလဲတရားတော်အမှုဒါတော့သူ့ဖေကသူ့ရှေ့မှာပုံသက်တွေနှစ်ခုပြထားတယ်ကောင်းတဲ့ပုံသက်တွေလည်းပြထားတယ်လို့ဆိုးတဲ့ပုံသက်တွေလည်းပြထားတယ်ဒါသူဘယင်ဖြစ်လာတဲ့အခါမှာသူ့အဖေစီကအတူယူစရာနှစ်ခုရှိနေတယ်အပေါင်းနဲ့အနှုတ်ဖေကဘာလုပ်လဲတရားတဲ့အမှုလည်းပြုခဲ့တယ်သူ့အဖေရဲ့အသက်တာအဆုံးပိုင်းမှာသူဘာလုပ်လဲဘယင်ဆိုပြီးတော့မှမာနတွေချီးပြီးတော့ကျွန်တော်ကျမ်းစာမှာကြည့်သူ့လက်ထက်မှာအရန်အံ့ဩစရာကောင်းတယ်တော့အောစီမင်းလက်ထက်မှာတဲ့လောက်လွဲနဲ့ပြစ်တဲ့ဘာခေါ်မလဲလက်မှုလက်နဲ့ပေါ့တော့လေးပွားလို့ဟာတွေဒါမှမဟုတ်လေကြောက်တုံးကြီးကြီးတွေထည့်ပြီးတော့ပြစ်တာအဲ့ဒီအစာတော့ဘာလို့ဆိုရင်ရန်တရားဆက်တွေနဲ့ပြစ်တာလူနဲ့ပြစ်ရင်ဒါတစ်ခါလုံးလောက်ရောက်တဲ့လက်နဲ့ဆိုရင်ရန်တရားဆက်နဲ့လုပ်လိုက်လို့ဆိုရင်တမိုင်လောက်လည်းရောက်နိုင်သူလက်ထက်မှာလက်မှုလက်နဲ့တွေကိုစက်မှုလက်နဲ့အနေနဲ့ဘာလို့လဲတီထွင်းတယ်အဲ့တော့တိုင်းပြည်ကစစ်တပ်ကလည်းအင်အားကြီးတယ်လက်နဲ့အသစ်ဆန်းလေးလည်းတီထွင်းတော့ဘယင်ကမာနပါဖြစ်လာတယ်ကြီးလာမာနကြီးလာတော့သူကဘာလုပ်ချင်တာလဲဆိုရင်ဒါကတော့ဘယင်ဒီနိုင်ငံရေးပဲလုပ်ရမယ်အစားသူဒီဗိမာန်တော်ထဲမှာဝင်ပြီးရစ်ပူဇော်မဲ့ကိစ္စတွေရစ်ပရိုက်တွေလုပ်တဲ့ကိစ္စတွေသူကစွတ်ဖက်ဖို့စူးစမ်းရစ်ပရိုက်တွေတားတဲ့ဂျားတွေကနေဘာလုပ်ချင်လဲအတင်းဝင်ချင်တာဆိုတော့အဲ့တော့ကျမ်းစာမှာပါလဲသာဝရဘုရားဗိမာန်တော်ထဲဝင်ဖို့ကြိုးစားတယ်တဲ့သူ့သားလက်ထက်ကျတော့ဗာပြန်ပြောတယ်သာဝရဘုရားဗိမာန်တော်ထဲမှာဝင်အဲ့နှစ်ရဲ့ဆုံးမှာလားမသိဘူးဗိမာန်တော်ထဲမှာဝင်ဆိုတာတစ်ချက်တော့ပြန်ကြည့်ပေးတို့ရတွင်သာဝရဘုရား၏ဗိမာန်တော်ထဲသို့ဝင်သိလားတို့ရတွင်သာဝရဘုရားဗိမာန်တော်ထဲသို့ဝင်ဆိုတာအဖေစီမှာပါတဲ့16နဲ့9ရှင်ကြီးကြည့်သိချင်တာအဖေဒီဗိမာန်တော်ထဲကို
အာနာအလွဲသုံးစားလုပ်ပြီးဝင်မှုကြိုးစားတယ်တားလက်ထက်မှာဘယင်အလုပ်ပဲလုပ်တယ်ဗျာဘာသာရေးသမားတွေဖြစ်တဲ့ရစ်ပရိုက်တွေအလုပ်ဝင်ပြီးပါဖြစ်လဲမလုပ်ဒါတော့ကျွန်တော်ဒီနေ့ပြောချင်တာကျွန်တော်တို့နဲ့ပေါင်းသင်းဆက်ဆံတဲ့လူတွေကျွန်တော်တို့အရှိကကျွန်တော်တို့ရဲ့ခေါင်းဆောင်တွေအဖေတွေအမေတွေဦးလေးတွေအဖိုးတွေအဖွားတွေပေးခဲ့တဲ့ပုံသက်တွေမှာကောင်းတာတွေကိုဘာလို့မလုပ်လဲဒီပါဘာကောင်းတာဆိုဘာလို့လဲဒီတယောက်ကအချိန်လေးစားတယ်အချိန်လေးစားတော့အထူးယူရမယ်ဒါပေမဲ့ဒေါသအရန်ကြီးတယ်ဒေါသကြီးတာဘာလို့လဲခဲဖို့လို့လူတယောက်နဲ့ပေါင်းတဲ့အခါမှာသူ့စီကကောင်းတာတွေကိုအတူယူသူ့ရဲ့မကောင်းတဲ့အချက်တွေကိုကျွန်တော်ကအယိုးနှွေစားသလိုဖယ်ပြီးတော့မှနေမယ်ဆိုရင်ကျွန်တော်တို့ကကောင်းတဲ့ဘာဖြစ်လာမလဲဒီတယောက်ကအချိန်တိကျတယ်ဒီတယောက်ကစီးစနစ်ရှိတယ်ဒီတယောက်ကစိတ်ရှည်တယ်ဒီတယောက်ကအလုပ်ကြိုးစားတယ်ကောင်းတာတွေကျွန်တော်တို့ copy လုပ်မယ်ဆိုကျွန်တော်တို့ကကောင်းတဲ့ကောင်းတဲ့လူဖြစ်တာလေဒါမှမဟုတ်ဒီတယောက်ကဆေးလေးတောက်တယ်ဒီတယောက်ကခိုင်ကြီးငုံတယ်ဒီတယောက်ကလောင်းကစားလုပ်တယ်ကာစီလိုသွားတယ်ဒီတယောက်က gangster ထဲမှာဝင်တယ်ဒီအထုတွေပဲယူရင်တော့မဖြစ်လာဘူးလူဆိုဖြစ်ဟုတ်ကဲ့လားဆိုတယ်ဆိုလားဆိုမှာပေါ့ကျွန်တော်တို့ကဘာနဲ့ပါပြောလို့လက်သေးတွေလည်းတက်လာတယ်အဆွဲတွေလည်းထွက်လာတယ်ပြီးရင်ဟာတကယ်ကြားဖို့အတောင်တက်တယ်လို့လူဆိုးဖြစ်လာတယ်ဒါကြောင့်ကျွန်တော်ပြောချင်တာဘာလို့မလို့လဲသူဒီမှန်တော့လမ်းကိုလိုက်ရှောက်တယ်လို့ပြောတဲ့အခါမှာရှောက်เสียလမ်းတစ်လမ်းတည်းရှိလို့ one way ဖြစ်နေလို့ဒီလမ်းကိုရှောက်လိုက်တာမဟုတ်တော့ရှောက်เสียလမ်းကအရှိမနှစ်လမ်းတောင်ရှိတယ်မကောင်းတဲ့လမ်းလည်းရှောက်เสียရှိတယ်ကောင်းတဲ့လမ်းလည်းသူပဲလမ်းကိုရွေးချယ်ပြီးရှောက်တယ်ကောင်းတဲ့လမ်းဒါကြောင့်ကျွန်တော်ဒီမှာပြောမယ်မှန်တော့လမ်းလိုက်ရှောက်တဲ့သူဖြစ်ပါတယ်နံပါတ်1ကိုကြည့်ရအောင်နံပါတ်1အပိုင်နဲ့3ကနေ6 26ဟုတ်တယ်29 629 3ကနေ6ထိုမင်းဒီပိတ်မှန်တော့အထက်တကားကိုလို့၍ဩဖီလာမြို့ရိုးကိုအလွန်ခိုင်ခန့်စေ၏ယူဒတောင်ရိုးပေါ်မှာမြို့များကို၎င်းတော၌ရဲတိုက်များနှင့်အပြအိုးများကို၎င်းတီဆောက်လေ၏အာမုံစင်ပြေကိုလည်းစစ်တိုက်၍နိုင်တစ်ဖြစ်နိုင်တော်နှစ်တွင်အာမုံသားတို့သည်ငွေအခွက်1000ကျုံကောရ1000မူရော1000ကိုပေးရကြ၏ဒုတိယနှစ်နှင့်ဓာတိယနှစ်တွင်ထို့အတူပေးရကြ၏ထို့သောယောသန်သည်မိမိဖျားခင်ထာဝရဘုရားရှိတော်၌မိမိအကျင့်တို့ကိုပြင်ဆင်သောကြောင့်တကူတိုးပွားသည်ဘယ်ထိလဲရပြီတို့အတက်ပိုင်းလေးပဲကျွန်တော်ရေးပြချင်တယ်တို့အတက်ပိုင်းလေးပဲရေးပြလိုက်မယ်အပိုင်းငယ်3မှာအဆုံးလေးမှာအလွန်ခိုင်ခန့်စေ၏ဒါကအပိုင်းငယ်3မှာဖြစ်ပါတယ်ပြီးတော့အပိုင်းငယ်4နားမှာကျတော့ကြီးချောင်းလေး၏ကျေးဇူးပြုပြီးကျွန်တော်တို့ကနေလိုက်ဆိုပေးစီချင်ပါတယ်ထိုမင်းသည်ဗိမာန်တော်အထက်တကားကိုဗိမာန်တော်အထက်တကားကိုလှုပ်၍ဩဖေလာမျိုးရိုးကိုအလွန်ခိုင်ခန့်စေ၏ယူဒတောင်ရိုးပေါ်မှာမြို့များကို၎င်းတော၌ရဲတိုက်များနှင့်ပြအုံးများကို၎င်းဒီချောင်းလေ၏ဒါကဘာလို့လဲသူ့ရဲ့ပြောမယ်ဆိုရင်တော့ရုပ်ပိုင်းဆိုင်ရာတည်ဆောက်မှုပေါ့ဒီမြို့ရိုးတွေတကားတွေဆိုတော့မျက်စိနဲ့မလုပ်လို့ရတယ်ကျွန်တော်တို့အဆောက်အဦပိုင်းပြတတ်မဲ့အရာတွေကိုတည်ဆောက်တာကျွန်တော်ဒီခေတ်လဲဆိုဘာလဲဘာဖြစ်လဲခရားเจ้าတွေဝယ်တာနော်အတင်းတော်ဆောက်ပြီးဝယ်တာရုပ်ပိုင်းဆိုင်ရာမြင်လို့ရတဲ့အရာတွေကိုတည်ဆောက်တာမကောင်းဘူးလားကောင်းပါတယ်ဒါသူ့ကိုကျွန်တော်ချီးကျူးတာကအပိုက်ငယ်6မှာမိမိအချင်းတို့ကိုပြင်ဆင်တယ်လို့ပြောတော့သူကရုပ်ပိုင်းဆိုင်ရာလည်းမတည်ဆောက်ဘဲနဲ့သူ့ရဲ့ဘဝအသက်တာကိုလည်းမလုပ်လဲတ
ဒီဆောက်တယ်ဟိုဘာဖော်မလဲအတွင်းအသက်တာပေါ့မျက်စိနဲ့မြင်လို့ရတယ်သူ့ရဲ့အတွင်းလူကိုသူတိဆောက်တယ်ဘာလဲတိဆောက်လဲအပြင်ပန်းအဆောက်အဦတွေရဲတိုက်တွေခံတက်တွေပြအိုးတွေဆိုတဲ့မျက်စိနဲ့မြင်လို့ရတဲ့လူအချင်းကြီးစရာကောင်းတဲ့ရုပ်ပိုင်းဆိုင်ရာတိဆောက်မှုကိုလည်းအကြီးအကျယ်လုပ်တယ်လို့အဲ့ထက်အရေးကြီးတဲ့ဘာကိုတိဆောက်လဲကျန်စာပါလေမိမိအချင်းတို့ကိုပြင်ဆင်တယ်လို့ပြောတာအမှကျွန်တော်ပေါ်ပြခဲ့တယ်အပိုင်းငယ်6မှာကျွန်တော်nóiလိုက်ဆိုပြပါထို့သောယောသန်သည်ထို့သောယောသန်သည်မိမိဖျားခင်မိမိဖျားခင်သာရဖျားရှိတော်၌သာရဖျားရှိတော်၌မိမိအချင်းတို့ကိုမိမိအချင်းတို့ကိုပြင်ဆင်သောကြောင့်ပြင်ဆင်သောကြောင့်တဘိုးတော်ဝါသတိတဘိုးတော်ဝါသတိမိမိအချင်းတို့ကိုပြင်ဆင်တယ်ဒါကတော့သူ့ရဲ့အတွင်းအသက်တာတည်ဆောက်မှုပေါ့ဒါဒီ21ရာစုမှာကျွန်တော်လေ့လာတဲ့အခါမှာအသင်းတော်တော်တော်များများဒီရုပ်ပိုင်းဆိုင်ရာတည်ဆောက်မှုနောက်ကိုဘာလို့ကြလိုက်ကြဘုရားကျောင်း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 ကဲအသင်းတော်အဆောက်ဦးကြီးတော့ကိုယ်ပိုင်ရပါတယ်ဗျာဘုရားကျောင်းထဲမှာဘောင်းကဲမဖြစ်တဲ့လူတွေပဲရှိနေမယ်ဆိုဘာဖြစ်လဲဘာလို့လုပ်ပါလဲကျွန်တော်ဒီမလာခင်မှာအတင်းတော့တပါးကျွန်တော်ဖိတ်တဲ့အတွက်ကြောင့်ကျွန်တော်ရန်ကုန်မှာတရားပွားဟောတယ်အဲ့ဒီအတင်းတော့ကျွန်တော်မတိုင်ခင်မှာဆရာတယောက်တရားဟောတယ်ကျွန်တော်ညီကိုဆရာတယောက်ပဲသူကလည်းအဲ့ဘုရားကျောင်းဆောက်တဲ့အကြောင်းသူကပြောတာသူ့အတင်းတော့မှာဘုရားကျောင်းဆောက်တယ်တဲ့ဆောက်တော့အတင်းသားတွေကလာပြောတယ်ဆရာကြီးချီဆောင်ချင်းလိုက်ထားခဲ့ရမှာလေဘာလို့ဆရာဘုရားကျောင်းဆောက်တာလဲသူကပြောလိုက်တယ်အတင်းတော်မှာချီဆောင်ချင်းမပါတဲ့ကောင်တွေရှိရှန်ကက်မှာမဟုတ်လို့တဲ့ငါစောက်ထားပေးတာသူပြောတာလည်းဟုတ်တယ်လို့ပဲတော့ခါတိုင်းကျွန်တော်ပြောချင်တာအရင်တုန်းကအတင်းတော်မှာလူတရားရှိတရားလုံးချီဆောင်ချင်းပါမလို့ကျွန်တော်ယုံကြည်ရဲတယ်ဗျအခုနောက်ပိုင်းမှာဘာဖြစ်လာလဲအောက်ရောကြောက်ရောတွေဘာဖြစ်လာလဲကျွန်တော်ဒီမလာခင်ကိုလံဘီယာမှာကျန်းစာတင်တယ်ညီမလေးတယောက်ကကျန်းစာတင်တယ်တော့ဘာပြောလဲဆိုရင်သူဘလို့ချင်းလဲဆိုရင်ခရားเจ้าမန်တဲ့ဆယ်ဖို့တဖို့မန်ပေးစုမန်တောင်းအတင်းတော်ရဲ့လှူရှားမှုတွေမှာမန်ပါဝင်ရင်းနဲ့တဖြည်းဖြည်းကဲတင်ချင်းရောက်သွားမယ်လို့သူကထင်တာပါတချို့ကကဲတင်ချင်းစိတ်ချတယ်အဲ့စိတ်ချတဲ့ကဲတင်ချင်းကမှားယွင်းတဲ့အရာပေါ်မှာဘာဖြစ်နေတာလဲစိတ်ချအားကြောက်ကြကောင်းတယ်နော်ဒါကျွန်တော်ဒီမှာလည်းပြောချင်တာကျွန်တော်တို့လည်းဘာလို့ပို့လို့လဲရုပ်ပိုင်းဆိုင်ရာကြီးပဲမတိဆောက်ပါနဲ့အတွင်းအသက်တာအတွင်းလူကိုလည်းကျွန်တော်တိဆောက်ဖို့လိုတယ်အဲ့တိဆောက်တယ်ဆိုတဲ့အခါမှာအတွင်းအသက်တာတိဆောက်တဲ့အခါမှာကျွန်တော်ဒီမှာနှစ်ခုလေးပြောချင်တယ်ဘယ်လိုမျိုးလဲဆိုရင်ကောင်းတာဆက်လုပ်ပြီးမကောင်းတာရက်တန့်ဖို့လိုတယ်အဲ့ဒါပြောချက်မိမိအချင်းတို့ကိုပြင်ဆင်တယ်ဆိုတဲ့အခါမှာအဲ့ဒါပဲဒါကြောင့်ကျွန်တော်တို့ဘာလုပ်လဲအခုဆိုမကြခင်ဘာဖြစ်တော့မလဲ2019ကုန်တော့မယ်ဘာလုပ်ဖို့ကောင်းလဲ2019တစ်နှစ်တာကိုယ့်ရဲ့အသက်ရှင်ခဲ့တဲ့အရာတွေကိုနှုတ်ကပတ်တုံနဲ့ပြန်ပြီးဘာလုပ်ဖို့ကောင်းလဲစစ်ဆေးဖို့ကောင်းတယ်2019မှာဘာတွေမှားခဲ့တယ်ဘုရားမကြိုက်တဲ့အသက်တာလည်းဘာတွေအသက်ရှင်ခဲ့တယ်အဲ့ဒါတွေကိုရက်တန်းကဖြစ်နိုင်တော့တစ်နှစ်တစ်ခါကိုမသုံးသပ်နဲ့ဗျာဖြစ်နိုင်ရင်အနည်းဆုံးတစ်လတစ်ခါလောက်ဘာလုပ်သင့်လဲကိုသုံးသပ်ဖို့ကောင်းတယ်ဒီလမှာကအချိုးမရှိတာတွေဘာလုပ်ခဲ့ကျောက်ကဘယ်နှနိုင်ဖတ်လဲ4မိနစ်နိုင်ဆော့ဒါမျိုးလို့ဘောလုံးကင်းထဲမှာပဲအချိန်ဘယ်လောက်ပုံလဲစုပနနိုင်တောင်းတယ်ကိုလိုက်တော့လမ်းလို့ဘာလို့လဲယေရမိ3:40ဆက်လောက်ဖတ်ပြလားယေရမိညီတန်းစကားအခန်းကြီး3ပိုက်နဲ့40
ငါတို့ဒီကိုလိုက်တော်လမ်းတို့ကိုစစ်ကြောစုံစမ်း၍ထာဝရဘုရားခန္ဓာတို့ပြန်သွားကြ 对 ပါ 啦，俺这地过来到兰州过十角， စုံစမ်း၍ 我就老提拉来了。刚才 CD 干的，第有拉来看嘛，你刚才 CD 密苏里亚的，刚才 CD 刚才是拉来看嘛，GPS 的拉来，蓝边拉来，蓝边的拉乌，刚忙的路个，没得没得的看嘛，都，两百个，贵比了。去个南国这把路牛家的呢，没这边的什么来干嘛？人家的 GPS 嘛，多少嘞？讲过来呀？讲过多少嘞？啊，啥个哩？人们样，完了嘞？ တမောင်း 讲。哎，那个讲来过路嘞，没来过呢，刚是呀个都慢慢现在人们说忙没说耶，第那第第一个就要嘛，要嘛不？这把路嘞，这边样子过来就能把路的嘞。你是人家的，那个外头呢？这哪样？你来，加上怕苏州前面过夜，这打阿爸前安的时候，别人心情不高呢。那你让阿爸里都给了一包，看掉了里头啦，找忙啊，谁啦里头啦，大木路些都让故意啦里，就是对啦里头，过夜这打，安尼呢，30步路，30米嘛，刚那里细的时候，大里头那里啊，阿姑没看到，那里嘛，大里没路多，一包变看掉了里，加上嘛，怕别人这一打我阿傻逼啦里。苏么当门的第一大户吃单那里，别干什么这啥么事啦哩？因为这里好不婚姻也大哩，俺不是不背哩啦哩，大哩俺没能照顾，没能在家俺搞那哩啥比没出来，个个变钱来谁家把路路嘞？而且嘛，明明这路变钱来说把路来嘞，嘛搞那里个，一定来比了搞那里个把路来嘞，三路。两万里的时候呢，两万嘛，什么多少钱呢？两万几个把路来嘞，变啦啦，变贵了。刚给贵不？有钱，好了，但这种呢，小单位这种，你大概吃个，都得都1,500把路嘞，变成了，那这变成了这个嘛，就那吃掉它嘞，搞那买嘢，1,000后面10路嘞，嘛搞那谁把路嘞？ ရတန် 一单的，今年姑姑嘞变30把，那他10股嘛，比是那个阿达新给嘞1,000拿一点。ခရအလိုတော်အတိုင်းကျွန်တော်တို့ရဲ့အသက်ရှင်မှုကိုကောင်းကင်ကဘုရားခင်ကြည့်ရင်ဘုရားခင်အတွက်ပြုံးပျော်စရာကောင်းတဲ့အဖြစ်အပျက်တွေကျွန်တော်ဘယ်လောက်လုပ်ခဲ့တယ်လဲဆိုတာဘာလို့ကောင်းလဲကိုပြန်လဲဆန်းစစ်ဖို့ကောင်းပါတယ်ကဲနံပါတ်3ကိုကျွန်တော်ကြည့်ရနံပါတ်3 629ခွန်8ဟုတ်ပြီလား ယောတံပြုမှုသောအမှုရာကျွန်းလေသည်မြစစ်တိုက်ချင်းအကျင့်ချင်းအမှုရာအလုံးစုံတို့သည်ဣသေလရာဇဝင်နှင့်ယုဒရာဇဝင်၌ရေးထားလက်ရှိ၏ယောတံသည်အိုဘေးတို့နှင့်အိပ်ပျော်၍ဒါဝိမြို့၌တကြိုချင်းကိုခံလေ၏ဒါတော်အာခတ်သည်ခမဲတော်ရာ၌နန်းထိုင်၏ဟုတ်ပြီသူ့အကြောင်းကိုကျွန်တော်နည်းနည်းလေးပေါ်ပြပေးချင်ပါတယ်သူ့တော့ကျွန်တော်နာမည်ပေးထားတယ်ချက်ပေးထားတယ်ယောသန်မိမိသွားသောလမ်းကိုဆင်ခြင်တဲ့သူဟာမှန်သောလမ်း၌လိုက်လျှောက်သူဖြစ်ုံသာမကမိမိအကျင့်တွေကိုပြင်ဆင်တော်သူဖြစ်ုံသာမကသူဒီပါဖြစ်တယ်အဆုံးသတ် ကောင်းတဲ့သူ ဒါကြောင့်ကျမ်းစာမှာလည်းပြောတယ်လေဒီသနာကျမ်းမှာဆက်လောက်ကြည့်ရအောင်ဒီသနာကျမ်းခန်းကြီး9အပိုင်းငယ်8လောက်ကိုကျွန်တော်ကြည့်ရအောင်ခွန်ရှိကကြီးဒီသနာခွန်ရှိကကြီး အမှု၏အဆုံးသည်အစထက်သာ၍ကောင်း၏ ဟုတ်ပြီအမှုဤ အဆုံးသည် ဘာလဲကောင်းလဲ အစထက်သာ၍ ဒါ ကော တော့ င်း၏ လူတယောက်ဘလို့အစာပြုအသက်ရှင်ခဲ့တယ်လဲဆိုတာချက်လူတယောက်ဘလို့အဆုံးသတ်တယ်လဲဆိုတာဘာဖြစ်လဲ ဘိုးရဲ့ ဘာဖို့ရေးကြည့်လဲ ဒီစီအဆုံးက လူမိုက်ဘဝနဲ့အသက်ရှင်ပြီးဘဝရဲ့အဆုံးသတ်နေ့ရက်ကာလတွေမှာလူကောင်းတစ်ယောက်အနေနဲ့အသက်ရှင်သွားတာနဲ့တစ်သက်လုံးကောင်းလာပြီးတော့မှနောက်ဆုံးတစ်နှစ်လာနှစ်နှစ်လာမှပေါ့လို့ပဲစားအသက်ရှင်ပြီးပြစ္ဆလကအဆုံးသတ်တယ်ဆိုရင်သူ့ရဲ့တစ်သက်လုံးအသက်ရှင်ခဲ့တဲ့အရာတွေဘာဖြစ်သွားပြီလဲ တဲ့တဲ့
အချီးမီပဲဖြစ်တယ်ဒါကျွန်တော်ကိုယ်ပဲဖျားတယ်ဘာပဲစိတ်ဝင်စားလဲကျွန်တော်တို့ရဲ့အဆုံးသတ်ကိုစိတ်ဝင်စားတယ်ရှင်ဘောလူကပြောခဲ့တယ်ပြေးရတော့လမ်းကိုအဆုံးတိုင်အောင်ပြေးပြီလို့ပြောတာဒါမိတ်ဆွေချင်းမှုတော်မြတ်ထဲမှာဘယ်လိုအစပြုပါဝင်ခဲ့လဲဆိုတာဘုရားစိတ်ဝင်စားပါဘုရားစိတ်ဝင်စားတာအမှုတော်မြတ်ထဲမှာမိတ်ဆွေရဲ့နောက်ဆုံးအချိန်နာကြီးတွေဘယ်လိုအဆုံးသတ်လဲဆိုတာဘုရားခင်ဘာလို့လဲစိတ်ဝင်စားဒါကြည့်ရယောသန်ရဲ့အရှိမသူ့အဖေရဲ့သူ့အဖိုးရဲ့နောက်သူ့အဘိုးလို့ပြောမှာပေါ့ဘယင်၃ပါးရှိတယ်ဒီဘယင်၃ပါးတွေရဲ့အဆုံးသတ်နဲ့ယောသန်ရဲ့အဆုံးသတ်ကိုကျွန်တော်နှိုင်းရှင်ပြချင်တယ်624 25ကြည့်ရအောင်624 25အဲ့ဒါကတော့ဘာလို့လဲဆိုရင်ယောရှဖြစ်ပါတယ် ရန်သူထွက်တော်သောအခါယောရှသည်ကြီးစွာသောဒုက္ခကိုခံရတဲ့နေရစ်သည်ဖြစ်၍ ယေဘရဟိယောယတသားတို့ကိုတတ်တော်အပြစ်ကြောင့်မိမိကျွန်တို့သည်တင်းဖွဲ့၍တာလွန်ပေါ်မှာဒီအောင်လုပ်ကြံကြတယ် ကဲဒါကျွန်တော်မေးမယ်အဆုံးသတ်ကောင်းလားမကောင်းဘူးလား မကောင်း အဲ့နေရင်းနဲ့အသက်ကြီးတဲ့အရွယ်မှာအဲ့နေရင်းနဲ့တက်ဆုံးသွားတာလားသူများတွေတတ်တာလား ဒီများလုပ်ကြံ သူ့ရဲ့နေသားတွေကသူ့မလုပ်လဲဆိုချင်တယ်လှန်နေတဲ့ထိုဓာတ်တွေနဲ့ခုတ်ဆိုချင်တယ်အခန်းထဲမှာသွေးတွေကြီးပဲတော့တကယ်သွေးစိမ့်ရှင်းရှင်းဗမာလူတွေပြောတဲ့စကားကအစိမ့်သေးတာဗျနားကြားလို့မကောင်းဘူးယောရှဘယ်လိုသိလဲလောက်ကြံခံရဟာကျွန်တော်စကားပြောနေလေကျွန်တော်ဒီကိုပြီးခန်းနဲ့ပြောတာသူနေတဲ့ဘူးတဲ့အိမ်ကအန်တီဆိုအိမ်နေနဲ့ဆုံးသွားတာမနေ့စေးတိုင်းမဲ့အချိန်မှာသွားတဲ့ခါမှာခေါ်လို့မရတော့ဘူးဆရာဝန်လာစစ်တဲ့ခါမှာမနေ့2နာရီလောက်တည်းကသူအသက်ထွက်သွားပြီဒါပေမဲ့သူတော့အသက်ထွက်မှန်းတော့မကြီးရှိနေမြင်မှာပဲသူကဟာငါသေသွားပါလားအဲ့လိုဖြစ်မှာသူငါကောင်းနေရောက်လာပါလားပြောချင်တာအဆုံးသတ်ကောင်းတယ်အခုရောရှာဘူးလို့ဟာကိုတပည့်ကြီးဒါတက်တီတွေကဓာတ်ထုတ်လိုက်ကိုဘာလို့လဲခုတ်တာတစ်ချက်ကောင်းပြတ်တည်သွားရင်တော့ကောင်းတာပေါ့မတည်မနဲ့အချက်ထိုးခံရအဖုတ်ခံရတယ်ဆိုတော့စဉ်းစားကြည့်တော့သူဒီဘာလို့လဲယောရှာအမပြန်ဖတ်ပေးပါ25မှာအဲ့လောက်ကြံနေဆိုစကားလုံး624 25အဆုံးလေး ယေဘရဟိယောယတသားတို့ ဟုတ်ပြီ ကိုတတ်တော်အပြစ်ကြောင့်မိမိကျွန်တို့သည်တင်းဖွဲ့၍တာလွန်ပေါ်မှာတည်အောင်လုပ်ကြံကြ၏ ဟုတ်ပြီဒီအောင်လောက်ကြံကြအဲ့စကားလုံးလေးလောက်ကြံတဲ့စကားလုံးအရာသူ့ရဲ့အဆုံးသတ်ဟာပြစ်စလက်ခဘယ်သူမှတနာချင်းမမျောချင်းမရှိဘူးဘာလို့လဲရဲဆက်ဆက်အသက်ခံရပြီးမှသူဘာဖြစ်သွားလဲဘာလို့လဲသွားတဲ့လမ်းကိုမစင်ကျင်ဘူးသူများပြောတဲ့စကားတော့သူကလည်းယုံနေဗျာ တတ်တော် ဟုတ်တယ်ဘာလို့ဆိုသူ့ကိုဘယင်တစ်ပါးအနေနဲ့တင်ပြခဲ့တဲ့ယောယထရဲ့ဂျေစုကိုတော့မထောက်ဘဲနဲ့ယောယထရဲ့သားတွေကိုဘာလို့လဲ ယေဘရဟိကိုတတ် ဟုတ်တယ်ယေဘရဟိယောယထရဲ့သားကိုရဲဆက်ဆက်ပတ်ခဲ့တယ်သာဖိကိုသူတက်ခဲ့ပြောမယ်ဆိုလို့ရှိရင်တော့မြောက်ပေးတဲ့လူရှိလိမ့်မယ်ဘာလို့လဲမြောက်ပေးတဲ့လူကဘာမြောက်မလဲဒီလိုနှုတ်ကပတ်တော်နဲ့တဲမှတ်ထင်းချောင်းပေးတဲ့လူတွေရှိနေရင်ဘယင်ကိုငါတို့အပြစ်လုပ်ခိုင်းလို့မရဘူးဘယင်အပြစ်လုပ်အောင်ဘယင်ကိုနှုတ်ကပတ်တော်နဲ့အမားပြင်ပေးတဲ့လူတွေကိုဘယင်နားကနေဘာလို့ရမလဲဖယ်ရမယ်ဆိုပြီးလူတွေကမြောက်ပေးပါလိမ့်မယ်အရှင်မင်းကြီးဒီတစ်ခါဇာဖိလာလို့ရှိရင်တပ်ပြလိုက်သူနာပြောတဲ့စကားနဲ့ဖျားပြောတဲ့စကားသူကချင်းချင်းမဲ့အချိန်မရှိတော့လူပြောတဲ့စကားပဲနားထောင်ပြီးဘာလို့ပြလိုက်လဲတပ်ပြလိုက်ပြောချင်တာမိမိသွားတဲ့လမ်းကိုမစင်ကျင်တဲ့အတွက်ကြောင့်မစင်မကျင်အသက်ရှင်တဲ့အတွက်ကြောင့်မဖြစ်တဲ့ပုံစံမျိုးနဲ့ဘဝအသက်ကမဖြစ်လဲအဆုံးတတ်ရတယ်။နောက်တစ်ယောက်ကြည့်အောင်625 29 28နောက်တစ်ယောက်အာမစီသည်သာရဖျားနောက်တော်သို့လက်ရမှတွဲသွားသောနောက်သူ၏တစ်ဖက်ယေရုရှလင်မြို့၌တင်းဖွဲ့ကြ၍သူသည်လာခိစမြို့သို့ပြေးသည်တွင်ထိုမြို့သို့စီထွက်၍တတ်စီပြီးမှမြင်းပေါ်၌တင်လက်ယေရုရှလင်မြို့သို့ဆောင်ခဲ့၍ဘိုးဘီတို့နှင့်သူတောင်းတို့နှင့်တကြိုကြ၏ တတ်စီပြီးမှလောက်ကြံတယ်လို့ပဲ33တတ်စီလို့ပဲ33သိချတာပါဖြစ်ဘာဖြစ်လဲ သုံးတမကောင်း သူလည်းအသက်ခံရတာပဲသူလည်းဘာဖြစ်လဲ
အသက်ခံရသူထွက်ပြေးပြီမဲ့သူရှိတဲ့နေရာထိလိုက်ပြီးသူ့ဘာလုပ်တာဘာလို့လဲအာမစီတီလဲမိမိတော်တော်လမ်းကိုဘာမလုပ်ခဲ့ဘူးလဲအစင်ချင်းဘူးသူတို့ပစ္စရခအသက်ရှင်ခရမကြိုက်တဲ့အရာတွေကိုလုပ်ပြီးတော့မှအသက်ရှင်တဲ့အခါမှာသူတို့ရဲ့နောက်ဆုံးအချိန်တိုင်းလှပမှုမရှိဘဲနဲ့သူတို့ဘာဖြစ်လဲဝမ်းနည်းစရာကောင်းတဲ့လုတ်ချံခံရတာတွေအသက်ခံရတာတွေနဲ့သူတို့ဘဝဘာဖြစ်လဲအဆုံးသတ်ရတယ်တွေ့တယ်နောက်တစ်ယောက်ကြည့်အောင်626 21ကနေ2321ကနေ23ကြည့် ခြားနာသောနန်း၌နေရ၏မိမတော်တို့ဝင်သောအခွင့်ကိုရသာတော်ရောဒန်၏နန်းတော်ကိုအုပ်စိုး၍နိုင်ငံတော်မှုကိုစီရင်ရ၏23ကြည့်ဩစီပြုမှုသောမှုရာကျွမ်းသည်များအစအဆုံးတို့တို့ကိုအမောတာပရောဖက်ရှယ်ကဒီထားလေဩစီဒီဘိုဘေရိုနေအိကျော်၏သူတို့နှင့်ဒီလိုချင်းကိုခံရတော့လေလူမှုဖြစ်သောကြောင့်ရှင်ပြင်းတို့ပြင်ထိုင်ခံသောမြေအကွက်၌သာတည်ကြ၏အားတော်ရောဒန်၏မဲတော်ရာနန်းထိုင်၏ဟုတ်ပြီဒီလိုဖြစ်တယ်အဲ့မှာတေးတီတိုင်အောင်လူနာဆွေးမိကဲဒီနှစ်ယောက်ကတော့ရက်ရက်ဆက်ဆက်အသက်ခံရဒီတယောက်ကတော့အသက်မခံရဘူးလူမသေးပြီမဲ့ဘာဖြစ်သွားလဲဘဝပြေသွားဘာလို့လဲနူနာစေယေဘရဟိတ်တွေတားနေတဲ့ဂျားထဲကအတင်းဘိမှန်တော်နဲ့ဝင်မှုစ조사တဲ့အခါမှာနှစ်ဖူးမှာနူနာချက်ချင်းဆွဲတယ်လို့ပြောပါအဲ့ဒါဘာလို့လဲချက်ချင်းသူ့ကိုဘိမှန်တော်ထဲနဲ့မောင်းထုတ်တယ်သူဒီနူနာဆွဲသွားတဲ့အတွက်ကြောင့်ရာဇပလင်ပေါ်မှာထိုင်ပြီးတိုင်းပြည်ကိုမခွဲခံမမှတ်သားနိုင်တော့သူ့ဘာလုပ်လိုက်လဲတီချာနန်းဆောင်မှာတော့မဆိုတော့နန်းချလိုက်တယ်ဗျာနန်းချပြီးပါပြီလေလူနာယောဂဆွဲတဲ့ဘယင်တိတန့်နေဖို့အတွက်အဆောင်တစ်ဆောင်မှာသူတည်တဲ့အဖြစ်သူ့ကိုလောင်ထားလိုက်တယ်ပြောမဆိုသူမိဖုရားလေးနဲ့လည်းမတွေ့ရတော့ဘူးဗျာလူမြင်ခွင့်လည်းမထွက်ရတော့ဘူးသူ့သားကချက်ချင်းပဲမလုပ်ရလေသူ့နေရာမှာဘယင်တော့ချက်ချင်းတော့ဘယင်ကျွန်တော်ဘိသိက်ကမပေးသေးဘူးလေတိုင်းပြည်ကိုသူ့သားအုပ်ချုပ်ပြီအဖေကတော့မှအဖေကအသက်အရမ်းရှိတယ်နော်ဒါပေမဲ့ဘာဘဝနဲ့ရှိနေရလဲကျွန်တော်မြင်တယ်တေသွားတာကတော့သူ့အတွက်ဘာဖြစ်နိုင်လဲဟိုကောင်းပါတော့တေတော့လေကျမ်းစာကပြောတယ်အရန်ဝမ်းလေးကိုကောင်းတယ်နော်ကျွန်တော်တို့ကလိုက်ဆိုပေးပါအော်စီတီဘိုးဘေးတို့နဲ့အိပ်ပျော်၍ သူတို့နဲ့အတူအကျိုးချင်းကိုခံရတော်လဲဘိုးဘေးဆိုတာသူ့အရှိကသူ့အဖေတို့အဖိုးတို့ဘယင်တွေသူတည်တဲ့အခါမှာတဲ့သူ့အဖိုးတို့အဘိုးတို့ဆိုရင်သူ့အရှိကဘယင်တွေနဲ့အတူတူအကျိုးချင်းခံရတယ်ကတ္တနာရှိတယ်လိုက်ဆိုပေးပါလူဖြစ်သောကြောင့်ရှင်မြင်တို့တင်တိုင်းနေဆိုင်တော်မြေအကွက်၌သာတကြိုချာ၏မှာလည်းတော့ပြောမယ်ဒါဝိတ်လည်းအုပ်ကူရှိတယ်ရှောလမုန်အုပ်ကူရှိမယ်အရှိကဘယင်တွေအားလုံးကရှင်မြင်တင်တိုင်းမှာအုပ်ကူနဲ့ခန်းခန်းနာသူကလည်းရောက်တဲ့အခါမှာမြေပုံလေးပဲရှိမယ်ညာပြီးရင်နောက်လူတွေကအုပ်ကူရှိမယ်ဘာလို့လဲသူကတကယ်ကိုနှိမ့်ချခြင်းကိုခံရပြီလားဖြစ်လေအကျိုးသူ့ကိုဒီလိုအုပ်ကူလည်းမထားဘူးဘာလို့လဲသူ့ရဲ့မှတ်ချက်ကအနုတယောက်ဖြစ်တဲ့အတွက်ကြောင့်သူ့ကိုခန်းခန်းနာနာမထားဘူးဘယင်ဖြစ်တဲ့အတွက်ကြောင့်ဘယင်တင်းကြိုက်မှာတော့မကောင်းတာတဲ့အတွက်ကြောင့်တကြိုတော့တကြိုပြီးတယ်ဒါပေမဲ့ဘယင်တယောက်ရဲ့အဆောင်အယောင်ပြည့်ပြည့်ဝဝနဲ့ကြောက်ချင်းနဲ့နိုင်ငံတော်အခမ်းအနားနဲ့ကြီးကြီးကျယ်ကျယ်တကြိုချင်းမခံရဘူးသူ့ရဲ့အတုပမှာလူလေးကကျွန်တော်ထင်တယ်နှစ်ယောက်တစ်ပိုင်းလောက်နဲ့ဗျာအတုပအစီအစဉ်လေးကအချင်းချုပ်လေးပြီးဆိုရယ်ပဲပြီးသွားတာတခြားဘယင်တွေကျွန်တော်ဒါဝိဒ်တို့ရှောလမုန်တို့ဘာလို့လဲပြီးပါမဟုတ်ဘယင်အလောင်းကိုပြထားမယ်ဘယင်အလောင်းကိုဘာလို့ထားလဲထိုင်းဘယင်ကိုကျွန်တော်တွေ့တယ်လို့လေတစ်နှစ်လောက်မမြုပ်ပြီးပဲထိုင်းဘယင်အလောင်းကိုလာကြည့်ကြတယ်အဲကြီးဖို့တော့မှဘုတ်ကင်မလို့လဲကျွန်တော်ဘာလို့ကြည့်ဆိုချင်းမိုင်ကိုကျွန်တော်သွားတဲ့အခါမှာချင်းမိုင်မှာယူရီးယားနိုင်ငံချင်းမိုင်မှာပြောင်းရွှေ့နေထိုင်တဲ့ယူရီးယားနိုင်ငံသားကတ်ကင်ထားတဲ့
ကချင်တိုင်းသားတော်တော်များများကဘရင်အလောင်းကိုဂါဘဝမလုပ်ကြတယ်သွားပြကြတယ်ကျွန်တော်တော့အဲ့အချိန်မှာကျွန်တော်ရောက်သွားတာ2014လားမသိဘူး2016ဒီဇင်ဘာရောက်တာဘရင်ဆုံးတာကအဲ့ဒီကကျွန်တော်ကျွန်တော်အင်ကြီးအဝါဝယ်ပေးတယ်ဘရင်ပြီးဒီမှာဆိုတဲ့ကြီးပိုင်းဒီမှာဖဲပြအမဲတက်မတက်လို့မရဘူးလားတနိုင်ငံလုံးကဘရင်တီတာကိုဝမ်းနေတဲ့အချိန်မှနဲ့သူတို့နိုင်ငံမှာလာနေတဲ့ကျွန်တော်တို့ဧည့်သည်ကအစမလုပ်ရလေအကုန်တိုက်ရတယ်အကုန်တိုက်ပြီးသွားရင်ဒီချင်းမိုင်တစ်မျိုးလုံးအမဲကြီးပဲဗျာဟိုလိုတရားတွေမှာဟိုလိုတနိုင်ငံလုံးဘာဖြစ်လို့လဲလူချစ်လူခင်ပေါ်ပြီးဘာဖြစ်တာလဲအဆုံးတတ်တာဟာတော်တယ်အော်စီတည်တဲ့အချိန်မှာတိုက်ပြီးရှိမှာပေါ့အော်စီတည်သူကဘယ်လိုပြောလဲညံ့ညံ့အတူပါချလိုက်သူ့သားကိုညံ့ညံ့ပိတ်သိပ်ပြီးငါတို့ဘရင်အစ်စ်ကိုဘာဖြစ်လဲတရားဝင်မြင်ချင်းလားပြီတော့စေဘာမလားဟုတ်လေဆုံးတတ်လားဒီ3ယောက်ဘာလို့အဆုံးတတ်မလားမိမိအကျင့်တွေကိုပြင်ဆင်တာလည်းမရှိဘူးမှန်တဲ့လမ်းမှာလည်းမလိုက်ရှောက်သူတို့ကဘာထင်လဲစင်သွားရင်လမ်းဖြစ်တယ်ငါတို့ကဘရင်ပဲငါတို့လောက်တာအားလုံးပါပဲလေငါတို့ပါစကထွက်ဥပဒေဆိုပြောလို့ပါလေ above the law မဟုတ် above the law တဲ့ above the law ဖြစ်နေရလေပြောချင်တာပါလေသူတို့ပါစကထွက်တာစက်ကူထဲမှာရှိတဲ့ဟာဥပဒေမဟုတ်ဘူးဒီလူတွေကပြောတဲ့ဟာဗောလေဥပဒေကြောက်စရာရမ်းပါမယ်နော်ကျွန်တော်ပြောချင်တာကအော်စီလို့အာမစီလို့ရောရှာလို့ပါငါရှင်ပြင်းဆိုတဲ့ဝိတ်ပဲပြောပါဦးရှင်ပြင်းဆိုတဲ့သူ့ရဲ့အရိုက်အရာကိုသူတို့ဒီအလွဲသုံးစားလုပ်ပြီးမောက်မာစွာအသက်ရှင်ခဲ့တဲ့အခါသူတို့၃ယောက်ရဲ့အဆုံးသတ်တာဖြစ်တယ်မလာပါခဲ့တယောက်ကသူများသတ်ပြီးပြီတယောက်ကတော့သူများမသတ်ပြီးလေသတ်တာဆက်တော့မှခံရတတ်ပါတယ်လူနာယောဂနဲ့နာတာရှိဝေဒနာခံစားရဖြစ်သွားတယ်လူမသိသူမသိသူတည်တဲ့ခါမှာလည်းငိုတဲ့လူတွေရှိမှာမဟုတ်ကြလားအတူပါချတဲ့ခါမှာလည်းတူတူတိတ်တိတ်ပြောချင်တာလူဘဝအသက်တာမှာသူနေခဲ့တဲ့နေ့ရက်တွေကမနေခဲ့တကယ်တော့ဘာဖြစ်လဲလူတွေရှိမှာမိမိပြောက်ပြောက်နေတချို့ရှင်မင်းဆိုပေတာတည်သွားတယ်ညနေဘာလုပ်နေလဲတတိယနေတာဒါဝိလူကဒီမှာတတိယတယ်တော့ခုခုဆိုတာဝိကိုတတိယတန်းတာအော်စီကတော့ကျွန်တော်ဘယ်လိုမှမတန်းတာဘူးဗျာဖြစ်စကားလည်းဝေးလေကောင်းလေဝေးလေကောင်းလေပဲဒါကျွန်တော်လည်းဒီနေ့ကျွန်တော်တို့ကလူတွေကကျွန်တော်တို့ရှိနေရင်ပြောတာလားကျွန်တော်တို့မရှိရင်ပို့တော့ကြတာလားသူလာမလားမလာနဲ့နေလို့စိဒီကောင်အမိုက်ကောင်အမိုက်ချုပ်တယ်တန်ပြီးပေါ့ဖြစ်ကားလည်းပြောလို့ဆိုတော့မလာကူကောင်းတယ်မလာရင်ငါတို့အေးစစ်စစ်လာရင်တော့ရှုပ်သေးတယ်မျက်စိနောက်သေးတယ်တန်မျိုးအဲ့ဒါမှဖြစ်တယ်ကျွန်တော်တို့အဆုံးသတ်မှာကောင်းတာလေဟုတ်ပြီဒီမှာနောက်ယောသန်ကိုကျွန်တော်ကြည့်ရဒီနေ့ကျွန်တော်လေ့လာနေတဲ့ကျမ်းစာရဲ့အဓိကဇာတ်ကောင်ဖြစ်တဲ့ယောသန်ရဲ့အဆုံးသတ်620ခွန်နဲ့ရှစ်ကိုကျွန်တော်ပြန်ဖတ်ပြပါယောသန်ပြုမှုသောအမှုရာကျွန်းလေသည်မြစစ်တိုက်ခြင်းအကျင့်ကျင့်ခြင်းအမှုရာအလုံးစုံတို့သည်ဤတွေလရာဇဝင်နှင့်ယူဒရာဇဝင်၌ရေးထားလျက်ရှိ၏ယောသန်သည်ပိုးပေးတို့နှင့်အိပ်ပျော်၍ဒါဝိဒ်မြို့၌တိုင်းတကြိုခြင်းကိုခံလေ၏ဒါတော့အာခတ်တီခမဲတော်ရာ၌နိုင်ဆိုင်၏ပိုးပေးတို့နှင့်အိပ်ပျော်ဘိုးဘီဘာလို့ရေးထားလဲပိုးပေးတို့နဲ့အိပ်ပျော်၍ဟုတ်ပြီပြောချင်တာပါလေသင်ချိုင်းကိုတက်တာလည်းဘာလို့လဲသူများတက်လို့သိတာလည်းမဟုတ်ဘူးဗျာနာတာရှိယောဂါကြီးခံစားပြီးသိတာလည်းမဟုတ်ဘာဖြစ်သွားလဲတကယ်ကိုဆိုချင်သူသိတဲ့အခါမှာအနိဋ္ဌာယုံကြီးမခံစားဘဲနဲ့တက်တာနဲ့သူ့ရဲ့လူဘဝအသက်တာဘာဖြစ်လဲအဆုံးသတ်သွားတာဒါကြောင့်ကျွန်တော်လည်းဗာရေးကြည့်တယ်မိမိကောင်းဆုံးလမ်းကိုစင်ကြင်ရင်ဘာကောင်းလဲဟုတ်တယ်လူတွေဖျားကလည်းဗာပဲစိတ်ဝင်စားတယ်အမှုဤအစထက်အမှုဤအဆုံးဒီဒါတွေကောင်းပြီဒါတော့မိတ်ဆွေမနစ်တုန်းကတစ်နှစ်တုန်းကဘာလုပ်တယ်လဲဆိုတာဘုရားစိတ်ဝင်စားအခုမိတ်ဆွေနဲ့ကျွန်တော်ဘာများလုပ်နေလဲဒါအရေးကြီးတယ်မနက်ဖြန်မှာကျွန်တော်တို့ဘာလုပ်အောင်မလဲမနက်ဖြန်မှာလုပ်တဲ့အရာတွေကဒီနေ့မှာလုပ်တဲ့အရာတွေပိုအရေးကြီးတယ်နောက်ဆုံးလူဘဝအသက်တာမှာနောက်ဆုံးအသက်ရှူတဲ့အချိန်နာရီမှာကျွန်တော်တို့
ရှိခဲ့တဲ့အနေထားအရင်အရေးကြီးပါနောက်ဆုံးချိန်ကကျွန်တော်ဘဝအတွက်အရေးကြီးဆုံးဖြစ်တယ်အရင်တော့ဘယ်လောက်ပဲမှနောက်အေးဆိုကြည့်ပြီကပောက်ကြခန်းကြီးရှစ်မှာနောက်အေးဒီရစ်ပူစောသူကပောက်9ရောက်တော့ရစ်မှုသူဖြစ်သွားတယ်ရက်သမားဖြစ်သွားတော့စတော့ရန်ကောင်းတယ်ကြာရစ်ပူစောရစ်မှုသူနဲ့ဘဝကဘာဖြစ်သွားလဲအဆုံးတတ်တာအဲ့တော့တချို့ပြောတယ်လေနောက်အေးနာမည်မဲ့ထားတဲ့လူတွေကဘာပြောလဲငါကနောက်အေးပတ်ဝန်းပတ်တူမဟုတ်ဘူးပတ်တူဆိုရက်သမားနောက်အေးပတ်ဝန်းကြတော့ရစ်ပူစောတဲ့ဘုရားစကားနားထောင်ပြီးတမတဲ့ဝင်တဲ့နောက်အေးနောက်အေးရဲ့ပတ်တူကိုဒီမှာမကြိုက်ဘူးဘာမကြိုက်လဲဘာလို့လဲကောင်းတာကိုမကြောက်တာမှပါတဲ့ဒီမဆိုတဲ့လူငယ်လေးအစပိုင်းမှာတော့တမန်တော်ရှင်ဘောလူနောက်ကိုလိုက်ပြီးတော့မှအမှုတော်ဆောင်တယ်နောက်ပိုင်းလောကကြီးကိုချစ်တဲ့အတွက်ကြောင့်ရှင်ဘောလူကိုနှုတ်ဆက်ပြီးတော့ဘာလို့လဲလောကကြီးကိုပြန်ရောက်သွားတယ်ဘာလို့ဒီမဘာမကောင်းလဲအဆုံးသတ်ဒီခေတ်စကားနဲ့ပြောလို့ဒီမဒီချမ်းသာကြောင်းတက်ခဲ့တယ်အမှုတော်လည်း2နှစ်3နှစ်လောက်ဆောင်ခဲ့တယ်အခုကျတော့ဒီမဒီနားပေါက်ပြီးအခြေကြီးဖောက်ထားတယ်နှာခေါင်းမှာလည်းတန်ဝင်းတွေဖောက်ထားတယ်တကူလုံးမှာတက်တူးချင်းသိရုပ်ကြားရုပ်တက်တူးတွေနဲ့အခုတော့ဒီမဒီဘာဖြစ်နေလဲဟုတ်တယ်ဂိုင်းစတာမှာဝင်ပြီးတော့ဘာဖြစ်လဲတကယ်အကောင်ကြီးကြီးမိရှိရှိဖြစ်သွားပြီဗျာဘာလို့ကျွန်တော်ပြောလဲဆိုရင်မင်္ဂလာတုံကအသေးတော်တစ်ပါးကကျွန်တော်ကိုတရားဟောဖို့ခရစ်စမတ်မှာဖိတ်ပါတယ်အဲ့ဒီတပည့်လေးကကျွန်တော်ကျမ်းစာကျောင်းတစ်ကျောင်းမှာစာသွားတင်တဲ့အခါမှာအဲ့ကျွန်တော်သွားတင်တဲ့ကျမ်းစာကျောင်းကနေဘွဲရတဲ့အကြီးကိုသူတို့လင်မယား2ယောက်လုံးကကျွန်တော်ရဲ့ကျမ်းစာကျောင်းသားတွေဖြစ်ခဲ့ဘူးသူတို့ကျမ်းစာကျောင်းကသူတို့ကျမ်းစာကျောင်းအောင်ပြီးတော့အသေးတော်ဖြစ်တဲ့အခါမှာကျွန်တော်ခေါ်တယ်ခေါ်တော့ကျွန်တော်အတူချုပ်ပြောလို့တရားသွားဟောတယ်တရားမဟောခင်မှာသင်္ကောင်းဆရာရဲ့ရုံခန်းထဲမှာကျွန်တော်ခေါ်ပြီးတခြားပါစတာတွေနဲ့မိတ္တာလာဖွဲ့ခိုင်းပြီးကော်ဖီတွေလည်းဖိတ်ပြီးတိုက်အဲ့ချိန်မှာအဲ့ဒါရန်ကုန်မြို့ကဆရာကျောက်ကပြောတယ်ဆရာကြီးအခုရန်ကုန်မှာခိုင်းစတာလူဟာရှိတာလူစိုးတွေအဲ့ချိန်မှာလည်း3လသင်တန်းဆင်းနေတယ်ပါတယ်ကျွန်တော်အော်ရက်40တော့သင်တန်းဆင်းနေတယ်ပါတယ်တဲ့စဉ်းစားကြည့်နော်ဒီကောင်လေးတော့ကျန်းစာကိုဘာလို့ထားလဲကျန်းစာကိုဘာလို့ထားလဲကောင်လေးလဲအခုတော့လူမိုင်းဒီကောင်ကိုရိုက်ပေးမယ်တတိလေးအောင်ရရင်ဘယ်နှတောင်းတေလူပြောပါဆိုရင်ဘယ်နှသိန်းတို့ကကားထဲမှာဘာလို့ထားလဲလက်နဲ့ပုံထည့်ထားတာတယ်လီဖုန်းနဲ့စောင့်နေတော့ဘယ်တော့လူမိုင်းငါမလဲသူလိုက်လို့တယ်သူတို့ကအကုန်လုံးဒီခြံဝင်းတွေကအိမ်ကိုဝင်ပြီးရိုက်ကိုဝင်ရိုက်တယ်ဘာမှသိတာမဟုတ်ဘူးတော့ပတ်စံရရင်ရိုက်တယ်သူတို့အဲ့ဒီထဲမှာရက်40တင်တန်းဆင်းတဲ့3လတင်တန်းဖြစ်ပါတော့တိတ်မမိုက်ဘူးဒီကောင်ဘာမှဖြစ်တာလဲဆုံးတာမကောင်းဒါကြောင့်ကိုယ့်ရှိကအဆုံးသတ်မကောင်းခဲ့တဲ့လူတွေကိုကြည့်ပြီးကိုယ့်ရဲ့အဆုံးသတ်ကိုလည်းအခုတည်းကဘာလို့မကောင်းလဲပြင်ဆင်ဖို့ကောင်းတယ်ကဲအဆုံးတစ်ချက်ကြည့်အောင်နံပါတ်4ကိုကျွန်တော်ဘယ်လိုကောင်းစင်ပေးချင်လဲဆိုရင်မြေကြီးအသက်တာတူတောင်းတော်လေမှတ်တမ်းကောင်းကိုပိုင်ဆိုင်ဘူးမြေကြီးအသက်တာတူတောင်းတော်လေမှတ်တမ်းကောင်းကိုပိုင်ဆိုင်ဘူးချမ်းသာက620ခွန်နဲ့ရှေ့ကပြန်ဖတ်ကြည့်ရဖတ်တော့ဖတ်ပြီးတော့လေတစ်ချက်တော့ပြန်ဖတ်ပြီးပါယောသံပြုမှုသောအမှုရာကျွန်းလေသမျှစစ်တိုက်ခြင်းအကျင့်ချင်းအမှုအရာလုံးစုံတို့သည်ဤတွေလရာဇဝင်နှင့်ယူဒရာဇဝင်နှင့်ရေးထားလည်းရှိ၏ယောသံသည်ပိုးပြီးတို့နှင့်အိပ်ပျော်၍ဒါဝိမြို့၌တကြုချင်းကိုခံလေ၏ဟုတ်ပြီဒါဆိုရင်ပြန်ကြည့်မယ်အပေါ်ရှေ့က3ယောက်ရဲ့တက်တန်းနဲ့သူ့ရဲ့တက်တန်းကိုကျွန်တော်နိုင်ရှင်းပြီးတယ်624တိကျွန်တော်ဖတ်ပေးပါ624တိယောရှသည်အသက်9နှစ်ရှိသောနားထိုင်၍ယေရုရှလင်မြို့၌အနှစ်40စိုးစံ၏ဒါဆိုရင်ကျွန်တော်ပြန်မေးမယ်ယောရှအသက်ဘယ်လောက်မှသေပါသလဲခင်ဗျာ40အသက်9နှစ်မှာဘယင်ဖြစ်တယ်သူ့ရဲ့ဘယင်လုပ်တဲ့ကာလကနှစ်ပေါင်း40ဘယ်လောက်သေလဲအလုံး40ဟုတ်တယ်49နှစ်
6ရာ25တိအာမစီကြည့်ရ အာမစီသည်အသက်25နှစ်ရှိသောနားထိုင်၍ယေရုရှလင်မြို့၌29နှစ်စိုးစံ၏ တသိန်းသူတက်ဘလောက်လဲအလုံး 54 အတက်ဘလောက်မှာဘယ်ဖြစ်လဲ 25ပါ နန်းတက်က 29 ပေါင်းလိုက် 54 54နှစ်54နှစ်မှာသူကသေးတာဒါမဲ့49နှစ်နဲ့သေးတဲ့သူလည်းအသက်ခံရတယ်54နှစ်နဲ့သေးတဲ့သူလည်းအသက်ခံရတယ်ကဲနောက်တစ်ယောက်ကြည့်ရ6ရာ26အပိုက်နဲ့3 အောစီသည်အသက်16နှစ်ရှိသောနားထိုင်၍ယေရုရှလင်မြို့၌52နှစ်စိုးစံလေ၏ ဘယ်လိုလဲအသက်16မှာဘယင်ဖြစ်တယ်52နှစ် နှစ် 60နဲ့ 9နှစ်8နှစ်68 68နှစ်အတက်ကပူပူရှိလားမရှိလားဘူးလား ရှိလာ တယောက်က48နှစ်မှာသေးတယ်တယောက်က54နှစ်မှာသေးတယ်တယောက်က 60 ကဲကျွန်တော်တို့ရဲ့ဇက်လိုက်မင်းသားကြည့်အောင်629အပိုင်ငယ်1လောက်နဲ့ပြီနော်ကြည့်အောင်တစ်ချက်လောက် ယောတန်သည်အသက်25နှစ်ရှိသောနားထိုင်၍ယေရုရှလင်မြို့၌16နှစ်စိုးစံ၏ ဒါဘယ်လောက်လဲယောသန်ရဲ့တည်တဲ့အသက် 40နဲ့တနှစ် 40တနေ့လူတွေနဲ့ကြည့်မယ်ဆိုတော့ငယ်လုံးပါပဲကျွန်တော်တတ်ထားတယ်မြေကြီးအသက်တာတူတောင်းတော်လေဘာပိုင်လဲ မှတ်တမ်းကောင်း ဒါကြောင့်ဒီမှာကျွန်တော်မိပိုင်းဆိုင်သင်ခန်းစာဘယ်လောက်အသက်ရှင်ခွင့်ရတယ်လဲဆိုတာချက်ဘယ်လိုအသက်ရှင်ခဲ့တယ်လဲဆိုတာကအရေးကြီးပါ to find the way. That's the real game. That's the argument. ဘယ်လောက်အသက်ရှင်ခဲ့တယ်လဲဆိုတာအရေးမကြီးဘူးဘယ်နှစ်အသက်ရှင်လဲဘယ်လိုအသက်ရှင်ခဲ့တယ်လဲ40နှစ်နေပြီမဲ့အကောင်းဆုံးအသက်ရှင်ခဲ့တယ်ဒီလူတွေက68နှစ်အသက်ရှင်ခဲ့မယ်ဘယ်ရမ်းမလားဟုတ်ကဲ့ သက်ရှင် တကယ်ဘယ်ရမ်းမလားဘယ်ရုပ်ဒုက္ခအသက်ရှင်ခဲ့ဒါကျွန်တော်ဒီကနေဝิญဉ်ပိုင်းဆိုင်သင်ခန်းစာမိတ်ဆွေကဘာပေါ်မှာအသက်ဘယ်လောက်ရှင်ရမလဲဆိုတာကအရေးမကြီးဘူးရှင်ခွင့်ရတဲ့အချိန်ကာလလေးမှာဖယားသခင်ဘုံထင်ရှားမဲ့အသက်ကလည်းမလို့လို့လဲ သက်ရှင် အဲ့ဒါအရင်ကြီးတယ်ဒါတွေပဲကောင်းဝင်ပါကောင်းပါ Like it. ဒီလိုပဲအလိုတော်တဲ့အသက်ရှင်တဲ့လူကအသက်80လောက်နေပြီကိုအလိုဆန္ဒတိုင်းအသက်ရှင်တဲ့လူပဲရှင်နိုင်တယ်20လောက်ပဲအသက်ရှင်တဲ့လူကစုရပြီ80လောက်အသက်ရှင်တဲ့လူကကျွန်တော်နေတယ်ဘာစုမှမရဘဲနဲ့ဘာဖြစ်လဲလောကကနေထွက်သွားကဲကြည့်အောင်သူ့အတွက်ရေးထားတယ်လို့တော့မှတင်စားလို့ရတဲ့ချမ်းပိုက်တစ်ပိုက်ရှိပါတယ်တိယောအခန်းကြီးနှစ်အပိုက်နဲ့ဆက်ခွန်ရောတန်အတွက်ညာချမ်းသာထဲမှာရေးထားသလားလို့တော့မှချိန်ရနိုင်တဲ့ချမ်းပိုက်လေးပေါ့ရောတန်ရဲ့အသက်ကတကယ်ကိုကိုက်ပြီးနေတာ လောကနှင့်လောကီတတ်မြခြင်းသည်ရွေသောကွယ်ပြောက်တတ်၏ဘုရားသခင်အလိုတော်နှင့်အညီကျင့်သောသူမူကားနှိစ္စထာဝရတည်၏ ဒီ40ခွန်54 68ကရွေ့သွားကိုကြောက်ခဲ့တဲ့သူတွေဖြစ်ပါတယ်41နှစ်ပဲနေခဲ့တဲ့လူတွေကနိစ္စထာဝရတည်ရဲ့အရာတွေကဘာပေါ်မှာဣသရေလမှတ်တမ်းမှာလည်းသူ့ရဲ့မှတ်တမ်းကောင်းတွေကိုပိုင်ဆိုင်တယ်လို့ထာဝရကာလမှာလည်းကျွန်တော်ယုံကြည်ပါတယ်ယောသန်ဒီဘာတွေပိုင်ဆိုင်လဲ မှတ်တမ်းကောင်း မှတ်တမ်းကောင်းတွေဘာလို့မှတ်တမ်းကောင်းတွေပိုင်ဆိုင်လဲမိမိသွားသောလမ်းကိုဘာလို့ခဲ့လို့လဲဆင်ကျင်ခဲ့လို့ဒီနေ့ကျွန်တော်တို့ကလည်းဖြစ်ပါတယ်ဒီနေ့ကျွန်တော်တို့ဒီကနေစရအောင်ကျွန်တော်တို့အရှိမကျွန်တော်တို့အဖေရှိမယ်ကျွန်တော်တို့ဆရာသမားတွေရှိမယ်ကျွန်တော်တို့ရဲ့အလုပ်ရှင်တွေကျွန်တော်တို့ရဲ့စီနီယာကြားတဲ့လူတွေကျွန်တော်တို့ကိုပုံရိပ်တစ်ခုပေးနိုင်တယ်မကောင်းတဲ့ပုံရိပ်နဲ့ကောင်းတဲ့ပုံရိပ်ဘယ်ပုံရိပ်ရဲ့လွှမ်းမိုးမှုကိုကျွန်တော်တို့ဘာဖြစ်လဲခံတယ်လေဒီရှင်းပါဒုတိယကိုယ့်ရဲ့အလေးအကျင့်ကိုအများအားမလုပ်လို့လေစစ်ဆေးဖို့လိုတယ်
ငါလုတ်ခဲ့တာတွေမှားလားမှားရင်ငါနောက်ထပ်ဒါလေးထပ်မလုပ်တော့ငါလုတ်ခဲ့တာတွေမှန်လားမှန်ရင်ဆက်လုပ်တော့ဒါကြောင့်ဒီမှာကောင်းတာဆိုရင်ဆက်လုပ်ရမယ်မကောင်းတာဆိုရင်ရက်တန်ရနောက်အဆုံးတက်ကောင်းတော့ အဲ့ဒီနေရာမှာကိုယ်တော့ဟန်လေဆိုပြီးတော့တုံတာလို့လူများတော့မဟန်လို့ဆက်လို့မပါဖြစ်ဘူး ဒါပေမဲ့ကိုယ့်အတွက်မှန်တယ်ဆိုရမှာဒီနေရာမှာကျွန်တော်ပြောချင်တာနှုတ်ကပတ်တော်နဲ့ချိန်ထိုးဖို့ပဲနှုတ်ကပတ်တော်ကတတ်မှတ်တဲ့အမှန်ဖြစ်ဖို့လိုတယ်နော်အဲ့ဒါကျွန်တော်ပြောချင်တာရုပ်စာဒီကောင်းတာဆက်လို့ဆိုကိုယ့်အတွက်အမှန်လို့ပြောတဲ့အခါမှာယောသန်လုပ်တဲ့ကောင်းတာတွေကယောသန်တယောက်တည်းအတွက်ပဲကောင်းတာပို့ပဲနဲ့ခရားရဲ့ရှုထောင့်ကနေလည်းဘာလို့လဲကောင်းတယ်အဲ့ဒါပြောချင်တာဒီသာဝရဘုရားရှိတော်၌မိမိအကျင့်တို့ကိုပြင်ဆင်တယ်လို့ပြောတာအဲ့မှာတတိထားမှာကမိမိအကျင့်တို့ကိုပြင်ဆင်တာလို့မပြောဘူးတော့သာဝရဘုရားရှိတော်၌အဲ့သူ့ရဲ့ပြင်ဆင်မှုတွေအားလုံးကဘုရားရဲ့ promise မှုပါဖြစ်လဲပါတယ်လို့ကျွန်တော်ပြောချင်တယ်အားကြောင့်သူတယောက်တည်းအတွက်ပဲကောင်းတဲ့ကောင်းတာမဟုတ်ဘူးတော့သူ့ကိုဖန်ဆင်းတဲ့ဘုရားသခင်အတွက်ပါဖြစ်လဲကောင်းတဲ့အရာလို့ကျွန်တော်ပြောချင်တယ်ခုနကကိုတယောက်တည်းအတွက်ကောင်းတာဆိုတာလည်းစဉ်းစားပါ နောက်ဘာလို့လဲအဆုံးသတ်ကောင်းတယ်အဆုံးသတ်ကောင်းတယ်ဒီမှာသူ့ရဲ့စီနီယာ၃ယောက်ဗျာသူ့အဖေသူ့အဖိုးသူ့ရဲ့အဘိုးလို့ပြောမှာပေါ့သူ့ရဲ့အဘေးပေါ့တယောက်မှမကောင်းဘူးဆုံးသတ်သူကတော့ဆုံးသတ်ကောင်းတယ်သူတို့ရဲ့အသက်ဟာသူ့ထက်ကြီးပါတယ်58နှစ်54နှစ်68တော့52နှစ်ပဲဒီ၄ယောက်ထဲမှာသူကတကယ်ရောဂါကအကောင်းဆုံးအသက်ရှင်ပြနိုင်ခဲ့တဲ့သူတယောက်ပဲ။နောက်ဘာလို့အသက်ရှင်ခွင့်ရတယ်လဲဆိုတာကအရေးမကြီးပါ။ဘယ်လိုအသက်ရှင်ခဲ့တယ်လဲဆိုတာအရေးကြီးတယ်။တချို့ကအသက်ကြီးပြီးအချိန်မစည်းတဲ့လူတွေအသက်ကြီးလာရင်60 80အခုထိကျွန်တော်ပြင်လူစကားတော့အော်ပေါ်ကြီးပြာ။အခုထိပေါ်တော်တော်တယ်ဘာမှဆန်ကုန်ကြီးလေးတချို့ကအသက်က79ဒါပေမဲ့အလုပ်လည်းကြိုးစားတယ်မိဘကိုလည်းရှာကျွေးတယ်အသိတော်မှလည်းသစ္စာရှိတယ်တချို့ကအသက်ပါငယ်တာရင့်ကျက်တချို့ကအသက်ကြီးပြီးတော့ဖြစ်တယ်မင်းချမ်းဘူးပေါ်တော်ပဲနေတယ်ဒီမှာပြောတာကျွန်တော်ဘာလို့အသက်ရှင်ခွင့်ရတယ်လဲဆိုတာတဲ့ဘလို့အသက်ရှင်နေတယ်လဲဆိုတာအရေးကြီးပါတယ်ဒါကျွန်တော်လည်းဒီနေ့ရောတန်ရဲ့အသက်တာကိုပုံသက်သိယူပြီးတော့မှမိမိသွားသောလမ်းကိုအရင်နေ့တွေကမစင်ကျင်ခဲ့အောင်မှာဒီသင်ခန်းစာကိုကြားပြီးတဲ့အချိန်ကနေစပြီးကိုယ့်ရဲ့တရက်စာကိုယ့်ရဲ့သွားလာခြင်းနဲ့ခြင်းတွေကိုပြန်လဲသုံးသပ်ဆင်ခြင်ပြီးတော့ဖျားဖို့ပယ်ဆောင်ထင်ရှားတဲ့အသက်တာနဲ့သွားလာဖို့ကျွန်တော်တို့ကတော့အားပေးချင်ပါတယ်။ရောက်တိုင်းပေါ်ဘုရားရှင်ကောင်းချီးပေးပါစေ။အာမင်။အားလုံးစုတောင်းနော်။